အဲ့ဒီတပိုင်းတစားကလေးတွေဖြတ်ပြီးမှလွဲမတဲ့ဩဝါဒလိုလေတိုက်ခိုက်ဝေဖန်တာတွေအများကြီးရှိတယ်။ကိစ္စမရှိကျွန်တော်ကစစ်မှန်တဲ့တမန်တရားကိုစားသုံးဖို့ပဲဖြစ်တယ်။အဲ့တော့နှုတ်ကပတ်တော်လို့ပြောရင်နှုတ်ကပတ်တော်ကအစအဆုံးသေချာနားထောင်ဖို့လိုတယ်။သေချာစင်ကြင်ခံယူဖို့လိုတယ်။ညီကိုတွေဝင်ကားတဲ့တပိုင်းလေးလေးပြောပြီးမှဟဲသူတို့အဖွဲ့ကဖျားဖြစ်ဖို့လုပ်နေတယ်ဆိုတဲ့အဖွဲ့မျိုးအဲ့လိုမဟုတ်တင်တဲ့ကျွန်ုပ်ကိုဖျားကဲသို့ဖြစ်စေဖို့လို့ပြောရင်ဘယ်မှာလဲလို့ပြောရင်အသက်နှင့်သဘောတဘာဝအဲ့ဒါသိဖို့အရေးကြီးတယ်အနောက်ဘက်လိုက်ဆိုကျွန်တော်တို့ကိုဖျားကဲသို့ဖြစ်စေဖို့ဆိုတာကိုးကွယ်ခံဥကောင်းအရာ၌မဟုတ်ပါကျွန်တော်ကစဉ်းစားလိုက်တာနဲ့ဟဲ့သူတို့ကဖျားလို့ဖြစ်မယ်ကိုယ်ကွယ်ခံမှာမဟုတ်ဘူးကိုယ်ကွယ်ခံဖို့မဟုတ်ဘူးဥကောင်းအရိုက်အရာကိုယ်ကွယ်ခံတဲ့ဥကောင်းနေရာမှာမဟုတ်ဘူးအဲ့ဒီဖရာရဲ့အသက်နဲ့သဘောသဘာဝမှာဖရာကဲ့သို့ဖြစ်စီဖို့ဖရာရဲ့အသက်ဖရာရဲ့သဘောသဘာဝဖရာရဲ့ drug သဘာဝလို့ခေါ်တယ်အဲ့ဒီသဘာဝအတိုင်းသဘောသဘာဝအတိုင်းကျွန်တော်ကဖရာကဲ့သို့ဖြစ်စီဖို့ဒီအရာကိုကျွန်တော်တို့နားလည်ဖို့ရန်ဖြစ်တယ်အဲ့တော့ကျမ်းပိုက်ကလေး၃လေးပိုက်လောက်ကျွန်တော်နည်းနည်းလေးဖတ်ရအောင်နော်ယောမခန်းကြီး၈အငယ်29ကျမ်းပိုက်၃လေးပိုက်လောက်ဖတ်ပြီးမှကျွန်တော်တို့အတူတူပါဆင်ခြင်မယ်ယောမ၈ 29ကျွန်တော်ဖတ်မယ်နော်ကျမ်းစာဦးရှိရင်လည်းလိုက်ဖတ်လို့ရပါတယ်ဖယားသခင်ဤသားတော်သည်အများသောညီတို့တွင်သားဦးဖြစ်တော်မူမည်အကြောင်းဖျားသခင်သည်ရှေးမစွာကတိတော်မူသောသူတို့ကိုသားတော်ဤပုံသဏ္ဍာန်နှင့်တညီတည်းဖြစ်စေခြင်းကရှေးမစွာကခွဲခန့်မှတ်သားတော်မူ၏ဂလာတိခန်းကြီး၄အငယ်၁၉ဖြစ်တယ်ခရစ်တော်သည်သင်တို့အထဲ၌တည်လျက်ရှိတော်မူသည့်တိုင်အောင်သင်တို့အဖို့သားဖွာခြင်းဝေဒနာကိုငါခံရသောငါจิตသားတို့တမန်တော်ပေါလုကဒီနေရာမှာဂလာတိယုံကြည်သူတွေကိုခရစ်တော်သည်သင်တို့အထဲ၌တဲ့တည်လျက်ရှိတော်မူသည့်တိုင်အောင်အဲ့တော့တည်လျက်ရှိတော်မူသည်ဆိုတာကခရစ်တော်သည်သင်တို့အထဲ၌ပုံသဏ္ဍာန်ပေါ်လာသည့်တိုင်အောင်လို့ဆိုလိုခြင်းဖြစ်တယ်သင်တို့အထဲကနေခရစ်တော်ရဲ့ပုံသဏ္ဍာန်ကအထဲကနေအပြင်မှာပေါ်လာစေဖို့အတွက်ငါဟာသားဖွာခြင်းဝေဒနာခံရတယ်တဲ့ဒဂလာတိ၄၆ဖြစ်တဲ့နောက်တစ်ပိုက်ကနောက်တစ်ပိုက်ကကျွန်တော်တို့တိယောဖြစ်တယ်တိယောခန်းကြီး၃အငယ်၂ဖြစ်တယ်တိယောခန်းကြီး၃အငယ်၂ချစ်သူတို့ယခုတွင်ငါတို့သည်ဖျားသခင်ဤသားဖြစ်ကြ၏နောက်မှအဘယ်သို့သောသူဖြစ်မည်ဟုမထင်ရှားသေးသို့တော်လည်းကိုတော်သည်ထင်ရှားပေါ်ထွန်းတော်မူသောအခါငါတို့သည်ကိုတော်နှင့်တူကြလက်တန်းဟုငါတို့သိကြ၏အကြောင်းမူကားကိုတော်ဖြစ်တော်မူသည့်အတိုင်းကိုငါတို့သည်ညင်ရကြလက်တန်းဖျားဖြစ်တဲ့အတိုင်းကျွန်တော်ဖြစ်သွားမယ်တစ်ချက်တရက်ကြရင်တစ်ချိန်ကြရင်အဲ့ဒါကိုတမန်တော်ယောဟန်ကညင်ရမယ်တဲ့သုံးပါးတပါးဖျားရဲ့အသက်နဲ့သဘောသဘာဝမှာကျွန်တော်တို့အားလုံးဟာတူညီသွားမယ်သဒ္ဒံတော်တူညီသွားမယ်သင်တို့အထဲမှာအဲ့ဒီခရစ်တော်ရဲ့သဒ္ဒံပေါ်လာသည့်တိုင်အောင်တာဖွာချင်းဝေဒနာကိုငါခံရတယ်ဆိုတဲ့အဲ့ဒါကဖျားရဲ့ရှေးမဆွာကလေးကကျွန်တော်တို့ကိုခွဲခန့်မှတ်သားထားတဲ့ဖျားရဲ့ရည်ရွယ်ချက်ဖြစ်တယ်သားတော်နှစ်သဒ္ဒံတူညီစေဖို့နှုတ်ကပတ်တော်ကဒီတိုင်းပဲပြောတာဖြစ်တယ်နောက်တစ်ပိုက်ကကြတော့ကျွန်တော်မသဲခန့်ချင်းကဒီနေ့မှာကျွန်တော်ကအဲ့ဒီမဿဲကျမ်းအဖြစ်ကျွန်တော်တို့အတူတကွဆင်ခြင်ဖို့ဖြစ်တယ်မဿဲခန်းကြီးငါအငယ်58ဒီကျမ်းပိုက်တွေကကျွန်တော်အားလုံးအလွတ်ရတဲ့ကျမ်းပိုက်တွေကျွန်တော်တော့ကလိုက်ဆိုရအောင်ထိုးကြောက်ကောင်းကင်ဘုံ၌ရှိတော်မူသောပင်တို့အဖသည်စုံလင်တော်မူသည့်နိတုပင်တို့သည်လည်းစုံလင်ခြင်းရှိကြလော့ကောင်းကင်မှာရှိတဲ့ဖရာရဲ့စုံလင်ခြင်းအတိုင်းစုံလင်ဖို့အခုနပြောတယ်လေကောင်းကင်မှာရှိတဲ့ဖရာဟာဘုံစည်းစိမ်နဲ့ကျွယ်ဝတယ်ဒါပေမဲ့လောကမှာလူလာဖြစ်တော့စင်းရဲတဲ့သူအနေနဲ့လူလာဖြစ်တယ်အ
အဲ့တော့လောကမှာဆင်းရဲသောသူအနေနဲ့လူလာဖြစ်ခြင်းဟာလောကမှာဆင်းရဲတဲ့သူကိုကောင်းကင်မှာရှိတဲ့ဘုရားရဲ့ဘုံစည်းစိမ်အတိုင်းကျွယ်ဝစေဖို့ဖြစ်တယ်ဆိုတာအဲ့ဒါနှစ်ကောခန်းကြီးရှစ်အငယ်ကိုကပြောတာအခုမဿဲ 5:48 မှာသင်တို့ဤကောင်းကင်ဘုံ၌ရှိတော်မူသောအဖစုံလင်သည့်ဤသူသင်တို့သည်လည်းစုံလင်ခြင်းရှိစေကြလော့အဲ့တော့ဒီကျမ်းပိုင်နဲ့ပတ်သက်ပြီးကျွန်တော်တို့အတူတကွဆင်ခြင်ဖို့ရန်ဖြစ်တယ်မဿဲခန်းကြီး5အဲ့တော့ဒီအတော်တွေမှာကျွန်တော်တို့မသက်ချမ်းစာဆောင်ကိုကျွန်တော်တို့ live study စားသုံးကြတာများကြတယ်เนาะ online မှာလည်းကျွန်တော်တို့ခံယူတည်ဆောက်ကြတယ်အသက်အဖြစ်လေ့လာခြင်းပေါ့အဲ့တော့အားလုံးကျွန်တော်တို့တိထားပြီးတဲ့အတိုင်းမသက်အခန်းကြီး5မသက်အခန်းကြီး6မသက်အခန်းကြီး9 3ခန်းဖြစ်တယ်အခန်းကြီး5 6 9 3ခန်းကသူကနိုင်ငံတော်ညံ့မာတွေပြောတာဖြစ်တယ်နိုင်ငံတော်ရဲ့ဖွဲ့စည်းပုံဥပဒေသားတွေကိုပြောတာဖြစ်တယ်ကောင်းကင်နိုင်ငံသားတွေအတွက်ယေရှုကအဲ့ဒီပညာတရားအသစ်တွေကိုပြောတဲ့ကျမ်းပိုက်တွေဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ရတယ်။ဒါဆိုရင်ကျွန်တော်ဒီအရာလေးကိုတစ်ချက်ကြည့်ရအောင်နော်။အမြဲတမ်းကျွန်တော်တို့ဆွဲဆွဲနေတဲ့ပုံလေးပါပဲ။ဒါကသင်နဲ့ကျွန်ုပ်ရဲ့အသစ်မွေးဖွားခြင်းခံရတဲ့ဝိညာဉ်ဖြစ်ပါတယ်။ဒုတိယမွေးခြင်းခံရတဲ့ကျွန်တော်တို့ဝိညာဉ်ဟာခရစ်တော်၌ရှိသောသတ္တဝါအသစ်ဖြစ်တယ်။လူမိဒီကခရစ်တော်၌ရှိသောတတဝသစ်အဲ့တော့အဲ့ဒီကျွန်တော်တို့အသစ်မွေးဖွားခြင်းခံရတဲ့ဝိညာဉ်ကခရစ်တော်၌ရှိတဲ့တတဝသစ်ဖြစ်ရုံမကဘူးအဲ့ဒီကျွန်တော်တို့အသစ်မွေးဖွားခြင်းခံရတဲ့ဝိညာဉ်ကသုံးပါးတပါးဖျားကိုဆက်သွယ်လို့ရတဲ့အင်္ဂါတစ်ခုလည်းဖြစ်တယ်ဒါတွေမကဘူးကျွန်တော်တို့ရဲ့အသစ်သောဝိညာဉ်ကသုံးပါးတပါးဖျားကိုလက်ခံလို့ရတဲ့အင်္ဂါတစ်ခုလည်းဖြစ်တယ်ဖျားကိုဆက်သွယ်လို့ရတယ်ဖျားကိုလက်ခံရယူလို့ရတဲ့အင်္ဂါတစ်ခုဖြစ်တယ်အဲ့ဒီကျွန်တော်တို့ဝိညာဉ်ထဲမှာတည်ခြင်းကပြင်ရှင်တဲ့ခရစ်တော်ကအသက်ပြီးသောဝိညာဉ်တော်အဖြစ်လာကိန်းဝတ်တယ်အဲ့တော့ကျွန်တော်ခုဝိညာဉ်ထဲမှာရှိတဲ့ဝိညာဉ်တော်ကအစင့်စင့်ဖြတ်ကျော်ခဲ့ပြီးသောပြီးမြောက်ပြည့်စုံသောဝိညာဉ်တော်လည်းဖြစ်တယ်ဒါဆိုရင်ညီကိုညီမတို့ကျွန်တော်တို့ရဲ့ဒုတိယမွေးဖွားခြင်းခံရတဲ့ဝိညာဉ်ဟာယောနောသောဝိညာဉ်ဖြစ်တယ်။ယောနောပေါင်းစည်းနေသောဝိညာဉ်ပြောကြည့်အောင်ယောနောပေါင်းစည်းနေသောဝိညာဉ်ဘာနဲ့ဘာနဲ့ယောနောနေသောလူရဲ့ဝိညာဉ်နဲ့ဖရာရဲ့ဝိညာဉ်ယောနောပေါင်းစည်းနေတယ်။တဝိညာဉ်တည်းဖြစ်နေတယ်။အင်္ဂလိပ်လိုသုံးတော့ mingle လို့သုံး mingle spirit လို့သုံးထားတယ်။ဖရာရဲ့ဝိညာဉ်နဲ့ကျွန်တော်ရဲ့အသစ်မွေးဖွားခြင်းခံရတဲ့ဝိညာဉ်တွေကယောနောပေါင်းစည်းနေတာတဝိညာဉ်တည်းဖြစ်နေတယ်။အဲ့ဒီဖရားကအခုကျွန်တော်တို့ထဲမှာလာကိန်းဝတ်တယ်။ဒါကျွန်တော်တို့ရဲ့ဝိညာဉ်။အဲ့ဒီကျွန်တော်တို့ရဲ့ဝိညာဉ်ကိုစံစာအရာဆိုရင်သူ့ကိုဖရားသားလို့ခေါ်တယ်။ဘာလို့ခေါ်လဲ?ဖရားသား။အဲ့တော့ဒီဘက်မှာကျွန်တော်တို့ရဲ့စိတ်ရှိတယ်။ဒါကျွန်တော်တို့ရဲ့စိတ်။အသက်မွေးဖွားခြင်းခံရတဲ့ကျွန်တော်ရဲ့စိတ်။အဲ့ဒီကျွန်တော်ရဲ့စိတ်ကဝိညာဉ်သာအသက်သွင်းမွေးဖွားပေမဲ့ကျွန်တော်စိတ်ကစိတ်ပုတ်ရှိသေးတယ်။စိတ်ပုတ်ရှိသေးတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်စိတ်ကဒုတိယမွေးဖွားခြင်းထဲမှာမပါဘူးနှစ်ခါမွေးတာကဝိညာဉ်ပဲမွေးတာဒီစိတ်ကဒုတိယမွေးဖွားတဲ့အထဲမှာမပါတဲ့အတွက်တန်ရှင်းသူလို့ပြောရင်ကျွန်တော်ဝိညာဉ်ဖျားသားကိုတန်ရှင်းသူလို့ပြောပေမဲ့ကျွန်တော်ရဲ့စိတ်ကမတန်ရှင်းသေးဘူးအခုကျွန်တော်တို့ဖျားကတန်ရှင်းနေစေဖြစ်တယ်ကျွန်တော်စိတ်ကအဲ့တော့ဒီဘက်မှာကျွန်တော်ရဲ့ခန္ဓာရှိသေးတယ်ဒါညီကိုမောင်နှမတို့ရဲ့ကျွန်တော်တို့ရဲ့ခန္ဓာလူက၃ပိုင်းဖြစ်တယ်။ဒါဆိုရင်ဒီကျွန်တော်တို့ရဲ့စိတ်နဲ့ခန္ဓာဆိုတာကဒုတိယမွေးခြင်းထဲမှာမပါဘူးဖြစ်တယ်။ယောဟန်၃အငယ်6အရဆိုရင်ကျွန်တော်နောက်ကလိုက်ဆိုအသွေးအသားမွေးသောအရာသည်အသွေးအသားဖြစ်၏။စာတိပဂတိမွေးသောအရာသည်စာတိပဂတိဖြစ်၏။ဝိညာဉ်တော်မွေးသောအရာသည်ဝိညာဉ်ဖြစ်ဤဒါဆိုရင်ကျွန်တော်တို့ဝိညာဉ်ကဝိညာဉ်တော်အဖြစ်နောက်ထပ်တစ်ကြိမ် born again ထပ်မွေးတဲ့ဖယားသားဒါပေမဲ့စိတ်နဲ့ခန္ဓာကစာတိပဂတိကမွေးတာမေထုံတန်ဝါသအဖြစ်မွေးတာအဖေအမေပေါင်းဖော်ပြီးမွေးလာတာပထမမွေးခြင်းဒါကဒုတိယမွေးခြင်းအဲ့တော့လူမျိုးနဲ့ဆက်ဆိုင်တာကဒီဘက်ကစိတ်နဲ့ခန္ဓာကိုပြောတာဘာလူမျိုးလဲကချင်းလို့ပြောရင်အဲ့ဒါအာဒံမျိုးကိုပြောတာဒီဘက်ကကြတော့လူမျိုးနဲ့ဆက်ဆံရေးဖွာသောသာ
မဟုတ်မေထုံတန်ဝါသအဖြစ်ဖွာသောသာဖျားဖြစ်ပွားစေသောဝိညာဉ်တော်အဖြစ်မွေးတဲ့ဖျားသာဒါဆိုရင်ဒီဘက်ကစိတ်နဲ့ခန္ဓာကိုသူကလူဤသားလို့ခေါ်တယ်ဘာလို့ခေါ်လဲဒီကုမွန်မတို့ဖျားဤသားနှင့်လူဤသားကိုကျွန်တော်တို့မပိုင်းခြားတတ်၍ကျွန်တော်နှုတ်ကပတ်တော်တွေဘလောက်ပဲနားလဲနားလဲအဲ့ဒီဖရားရဲ့အသက်နဲ့သဘောတဘာဝမှာဖရားကိုကျွန်တော်တို့မထင်ရှားနိုင်ဘူးဖြစ်တယ်။ဖရားရဲ့ရည်ရွယ်ချက်ကအသက်နဲ့သဘောတဘာဝမှာကျွန်တော်တို့ကိုဖရားဖြစ်စေဖို့ပဲ။ဒါဆိုရင်ညီကိုညီမတို့ဒီအရာလေးကိုကျွန်တော်ကြည့်ခြင်းအဖြစ်ကျွန်တော်တို့ဆင်ခြင်မယ်။အခုနပြောတဲ့နှုတ်ကပတ်တော်တွေပြန်ဖတ်တဲ့အခါမှာမဿဲခန်းကြီး9တင်တို့ဤကောင်းကင်ပုံ၌ရှိသောအဖစုံလင်သည်နီးသူတင်တို့သည်စုံလင်ခြင်းရှိစေကြလော့။အဲ့တော့မဿဲခန်းကြီး9မှာဒါကျွန်တော်အတူချုပ်ကလေးပဲပြောမယ်အတူချုပ်ဘာတွေ့ရလဲဆိုတော့မဿဲခန်းကြီး9မှာတောင်ပေါ်ဒေသနာဆိုတော့ကျွန်တော်တို့အားလုံးနားလည်တယ်သခင်ဖျားကတပည့်တော်တွေကိုတောင်ပေါ်မှာနှုတ်ပတ်တော်ပြောတာအဲ့ဒါကိုတောင်ပေါ်ဒေသနာလို့ခေါ်တယ်ကိုးချက်ရှိတယ်စိတ်နှလုံးနှိပ်ချသောသူစိတ်မတန်ကြီးသွားသောသူနုညံ့သိမ်မွေ့သောသူဖြောင့်မတ်ခြင်းပါရမီကိုစာငတ်ခင်မွတ်သောသူတနာဆုံးမဲ့တတ်သောသူစိတ်နှလုံးဖြူစင်သောသူသူတစ်ပါးချင်းခိုက်ရန်ပြုခြင်းကိုငြိမ့်စေတတ်သောသူဖြောင့်မတ်ခြင်းတရားကြောင့်နှောက်ရှက်ညင်စေခြင်းကိုခံရသောသူမင်္ဂလာရှိတယ်မင်္ဂလာရှိတယ်မင်္ဂလာရှိတယ်ကိုးချက်ရှိတယ်အဲ့ဒါအားလုံးကတနည်းအဖြစ်ပြောရင်တောင်ပေါ်မှာသခင်ဖျားကတပည့်တော်တွေကိုပြောတဲ့အဲ့ဒီမင်္ဂလာတရားတော်ကိုးပါဆိုတာကဒီဖျားဆိုင်ရာအသက်ကိုရထားတဲ့သူတွေတနည်းအားဖြင့်ပြောရင်နိုင်ငံတော်သားတွေရဲ့သဘောတဘာဝကိုဆိုလိုခြင်းဖြစ်တယ်။ညီကိုညီမတို့ယေရှုကနီကောဒင်ကိုပြောတဲ့အခါမှာလူနောက်ထပ်တစ်ခါထပ်မွေးရမယ်လို့နီကောဒင်ကိုပြောတယ်။အဲ့တော့နောက်ထပ်တစ်ခါမွေးမှလူဟာဖျားသခင်ရဲ့နိုင်ငံတော်ကိုဝင်ရမယ်လို့ပြောတဲ့အခါမှာနီကောဒင်နားမလည်တဲ့အတွက်ယေနှင့်ဝိညာဉ်မမွေးဖွားရင်ဖျားသခင်ရဲ့နိုင်ငံတော်ကိုမဝင်ရဘူးမမြင်ရဘူးဒါဆိုရင်ဖျားသခင်ရဲ့နိုင်ငံတော်ဟာဝိညာဉ်အသက်သက်မွေးဖွားပြီးတဲ့သူတွေအတွက်ဝင်ရမယ့်နိုင်ငံတော်ဖြစ်တယ်ဒါဆိုရင်အခုဒီမှာရှိတဲ့ကျွန်တော်တို့ဒီမှာညီကိုမောင်မတွေအင်္ဂါဝင်တွေအားလုံးဟာဒုတိယအကြိမ်မွေးဖွားပြီးဖြစ်တဲ့အတွက်ဒုတိယအကြိမ်မွေးဖွားပြီးဖြစ်တဲ့ကျွန်တော်တို့ရဲ့ဝိညာဉ်ဟာနိုင်ငံတော်သားဖြစ်တယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီနိုင်ငံတော်သားတွေမှာဘာရှိလဲဆိုတော့သဘောတဘာဝရှိတယ်အဲ့ဒီနိုင်ငံတော်သားတွေရဲ့သဘောတဘာဝကဘေဟာနဲ့အခြေခံလေးလို့ပြောရင်လက်ခံရရှိထားတဲ့ဖရာအသက်ဖြစ်တယ်အသက်အဲ့ဒီအသက်ကအခြေပြုထားတာဖြစ်တဲ့အတွက်ရထားတဲ့အသက်ကဖရာအသက်ထာဝရအသက်ဂရိလို့ခေါ်တော့ဇွန်ဤလို့လည်းခေါ်တယ် divine life ဖရာဆိုင်ရာအသက်အဲ့ဒီထာဝရအသက်ကိုရထားတဲ့ဖရာသားနိုင်ငံတော်သားတွေကိုသူကဘာပြီးလဲဆိုတော့နိုင်ငံတော်ရဲ့ဖွဲ့စည်းပုံဥပဒေလို့ခေါ်တဲ့ပြညတ်တရားအသက်တွေကိုသူကပေးတယ်။နောက်ပိုင်းကျရင်သူကလာတော့မယ်။လူအသက်ကိုမတတ်ရဆိုတဲ့မောရှိရဲ့ပြညတ်ချက်။ဒါပေမဲ့ဗရင်ရှင်အသက်ရောက်တဲ့ခါကျတော့ညီအကိုကိုအထောက်မတန်အမျက်ထွက်ရင်လူအသက်ကိုတတ်တာနဲ့အတူတူပဲဆိုတော့ဟာပြညတ်တရားတွေကပုံမှန်မြင့်မားလာတယ်။သူတပါးတာမယားကိုပြင်မားတယ်ဆိုတာကာယကံမြောက်မှပြင်မားတာ။ဒါပြညတ်တရားအဟောင်းအခုမျက်စိနဲ့တက်မရင်တော့မှပြင်မားတယ်လို့အဲ့ဒီတရားတွေအားလုံးကိုဘုဒ္ဓကိုပေးလဲဆိုတော့ဖယားသားအတွက်ပေးတာဘုဒ္ဓအတွက်ပေးရလဲဖယားသားအတွက်တွေ့ဘုဒ္ဓတော့မဟုတ်ဘူးလေတဏှာဖြစ်ပြောရင်ဇာတိလူအတွက်မဟုတ်ဘူးဘုဒ္ဓအတွက်ဆိုတော့ဝိညာဉ်လူအတွက်ဖြစ်တယ်အဲ့ဒီဝိညာဉ်လူထဲမှာတဏှာဖြစ်ပြောရင်နော်ဒီနှစ်ပိုင်းကိုတေချာကြည့်နော်အဲ့ဒီဒီဝိညာဉ်လူထဲမှာတဏှာဖြစ်ပြောရင်ကျွန်တော်တို့ရဲ့ဒီဝိညာဉ်ထဲမှာကျွန်တော်ဘာကိုရထားလဲဆိုတော့ဖယားကိုလက်ခံရရှိထားတယ်အဲ့ဒီလက်ခံရရှိထားတဲ့ဖျားမှာအသက်ပါလေအဲ့ဒီဖျားမှာဒရတ်တဘာဝလို့ခေါ်တဲ့သဘောတဘာဝအားလုံးဘယ်ထဲမှာရှိလဲဆိုတော့ကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာရှိတယ်အဲ့ဒီဝိညာဉ်ထဲမှာရှိတဲ့ဖျားသားနိုင်ငံတော်သားကိုသူကစိတ်နှလုံးနူးညံ့ပါသူတို့ဘာချင်းခိုက်ရန်ပြူချင်းကိုငြိမ့်စေပါစိတ်မသာညီးသွားသောသူဟာမင်္ဂလာရှိတယ်ဆိုတော့အဲ့ဒီမင်္ဂလာတရားတော်တွေကိုသူကပေးတာကဘဒုအတွက်လဲဆိုတော့ဒီဘက်ကဝိညာဉ်အတွက်ဖြစ်တယ်ဘဒုအတွက်မဟုတ်ဘူးလို့ဆိုတော့ဒီဘက်ကလူဤသားအတွက်ထာကြမလို့လေကျွန်တော်တို့ကဒီဘက်အချမ်းနဲ့ဖတ်တဲ့ခါမှာညီကိုညီမတို့ဝိညာဉ်၌ခရစ်တော်၌မတည်ဘဲနဲ့ဒီခေါင်းနဲ့ကျွန်တော်ဖတ်တဲ့ခါမှာပါတစ်ဖက်ကိုပုတ်ရင်ပါတစ်ဖက်လှည့်ပြီးပါ
ဒီခေါင်းနဲ့ဖတ်တော့ညင်လုံးအားကြီးတယ်ကွာဘယ်လိုလုပ်ဖြစ်နိုင်မှာလဲအဲ့တော့အင်ကြီးတစ်ထည်တောင်းရင်နောက်ထပ်တစ်ထည်ထပ်ပေးပါခကြီးတစ်ထိုင်သွားဖို့အနိုင်ထက်ပြုတ်ရင်ထိုသူနဲ့အတူနှစ်တိုင်သွားပါဘသူကဖတ်လဲဆိုတော့ဒီဘက်ကဇာတိလူကဖတ်တာဒီဘက်ကဇာတိလူကဖတ်ပြီးဒါတွေကိုကြည့်တဲ့ခါကျတော့ဒါငါတို့နဲ့ဘလို့မှဖြစ်စရာအကြောင်းမရှိဘူးဒါကြဒါဒီဒီရတွေအလုံးကဘသူပဲဖြစ်မလဲဆိုတော့ယေရှုပဲဖြစ်မှာပေါ့ငါတို့ကဘလို့မှမဖြစ်နိုင်ဘူးလို့ဒါဆိုကျမ်းစာထဲမှာကောင်းခင်အဖစုံလင်သည့်အတိုင်းသင်တို့ဆုံးလင်းခြင်းရှိပါဆိုတော့ဖျားစကားကဒါဆိုမဖြစ်နိုင်ဘူးလားမဖြစ်နိုင်ဘူးဆိုရင်တမန်တော်ဘယ်ဟုတ်တော့ပါမလဲညီကောင်မောင်မတို့ဒီအရာလေးကိုကျွန်တော်ဒီအရာလေးကိုကျွန်တော်ဆင်ခြင်ဖို့ဖြစ်ပါတယ်ကျွန်တော်ပြောပြမယ်ကျွန်တော်ကဒီဝိညာဉ်ထဲမှာဖျားနဲ့ဆက်သွယ်ချိတ်ဆက်ထားခြင်းမရှိပဲနှုတ်ကပတ်တော်ကိုမွင့်လျော်ခြင်းငါကိုစားတော်သူသည်ငါအဖြစ်အသက်ရှင်မယ်စားသုံးခြင်းမွင့်လျော်ခြင်းဝိညာဉ်မှာမတည်ထားရင်ကျွန်တော်ဒီဘက်ကစိတ်နဲ့ခန္ဓာအသွေးသားအရာဆိုရင်ဒီနှုတ်ပတ်တော်တွေကကျွန်တော်အတွက်ဖြစ်နိုင်စရာအကြောင်းကိုမရှိဘလို့လို့လိုက်ရှောင်နိုင်ပါလဲ။ဒီကုန်ဒီမှာတို့ဒီအရာကိုကျွန်တော်တို့ဆင်ခြင်ဖို့အရေးကြီးတယ်။အခုကျွန်တော်ရထားတဲ့ဖျားဆိုင်ရာအသက်ကအောင်မြင်သောအသက်ဖြစ်တယ်။မန်ငါးဘောကိုအောင်သောအသက်ဖြစ်တယ်။အဲ့ဒီအသက်ပေါ်မှာအခြေခံပြီးတော့မှဒီနိုင်ငံတော်ရဲ့ဖွဲ့စည်းပုံဥပဒေတွေကိုဖျားကပြည့်ညတ်တရားအနေနဲ့ပေးလိုက်တာဖြစ်တယ်။နိုင်ငံတော်ရဲ့ဖွဲ့စည်းပုံဖြစ်တယ်ဥပဒေသားတွေဖြစ်တယ် law အဲ့ဒီနိုင်ငံတော်တရားလို့ခေါ်တယ်ကောင်းကင်နိုင်ငံတော်ရဲ့တရားကိုယေရှုကထပ်ပေးလိုက်တာဒါကြောင့်ပြညတ်တိကျမ်းနဲ့အနာဂတ်တိကျမ်းတွေကိုပယ်ဖြတ်ဖို့ငါလာတာမဟုတ်ဘူးတာ၍ပြည့်စုံစေဖို့ငါလာတာဒါဆိုရင်ယေရှုပြောတဲ့ဗရဉ္ဇဉ်အသစ်ထဲမှာပြညတ်တရားအသစ်ဆိုတာညှင့်တင်ခြင်းခံရတဲ့ပြညတ်တရားဖြစ်တယ်အဲ့ဒီညှင့်တင်ထားတဲ့ပြည့်ညတ်တရားဟာဘဒုအတွက်လေးလို့ပြောရင်ဖျားအသက်ကိုရတဲ့ဖျားသားဝိညာဉ်ထဲမှာဖျားနဲ့ဆက်သွဲဖျားနဲ့မွေ့လျော်ဝမ်းမြောက်အချိန်တိုင်းမှာနှုတ်ပတ်တော်ကိုဆင်ခြင်ခြင်းဝိညာဉ်ထဲမှာဖျားနဲ့ချိတ်ဆက်ခြင်းအားဖြင့်အဲ့ဒီဝိညာဉ်ကနေမှမိမိရဲ့စိတ်ကိုနှုတ်ကပတ်တော်ရေရဲ့စေချောတန့်ဆင်ခြင်းဝိညာဉ်တော်ရဲ့ဆုံးမပဲ့ပြင်ခြင်းနဲ့ဒီစိတ်ဟာအသစ်ပြင်ခံစားရတယ်ဒီစိတ်ဟာအသစ်ပြုပြင်ခံရတယ် renewအသစ်ပြုပြင်ခံရတဲ့စိတ်က transformation ပုံသဏ္ဍာန်ပြောင်းလဲခြင်းရောက်တယ်။အဲ့ဒီပုံသဏ္ဍာန်ပြောင်းလဲခြင်းရောက်သွားတဲ့စိတ်ကနေမှတဆင့်ခန္ဓာကိုယ်ကနေအဲ့ဒီဖျားရဲ့အသက်ကိုရှင်ထွက်ခြင်းအဖြစ်အဲ့ဒီဖျားရဲ့အသက်နဲ့သဘောတဘာဝမှာရှိတဲ့ဖျားလူတွေရဲ့နေစဉ်အသက်ရှင်ခြင်းကိုဆိုလိုခြင်းဖြစ်တာ။ဒီအရာကိုနားလည်ဖို့ဥပမာအနေနဲ့ကျွန်တော်ပြောမယ်။အဲ့တော့ကျွန်တော်တို့စားသုံးတဲ့နှုတ်ပတ်တော်ထဲမှာဘာလို့တွေ့ရလဲဆိုတော့ခွေးတွေအတွက်ဖွဲ့စည်းပုံဥပဒေရေးဆွဲသည်ဆိုပါစို့တဲ့အဲ့တော့ခွေးတွေအတွက်ဖွဲ့စည်းပုံဥပဒေကိုရေးဆွဲရင်းနဲ့ဘယ်ပေါ်မှာအခြေပြုပြီးအဲ့ဒီဥပဒေကိုဆွဲရမလဲဆိုတော့ခွေးရဲ့အသက်ပေါ်မှာအခြေပြုပြီးမှရေးဆွဲရတာဖြစ်တယ်အဲ့တော့ခွေးတွေဟာမနဲ့မိုးလင်းရင်းနဲ့လေပေါ်မှာပြန်ဝဲပြီးကင်းဆောက်ရမယ်ဆိုရင်နဲ့ယုတ်တိမရှိပါဘူးဘာကြောင့်လဲဆိုတော့ခွေးရဲ့အသက်မှာလေပေါ်ပြန်ဝဲလို့ရတယ်သဘောသဘာဝမရှိဒါပေမဲ့မနဲ့မိုးလင်းရင်ခွေးတွေဟာလည်းဟောင်ပြီးကင်းဆောက်ရမယ်ဆိုရင်တော့ဟာဒါဖြစ်နိုင်တယ်။ဘာဖြစ်လို့ဆိုခွေးရဲ့အသက်ဟာဟောင်ခြင်းဖြစ်တယ်။ဒါဆိုရင်ခွေးရဲ့အသက်မှာပြန်တန်းခြင်းမရှိဘူး။ဒါဆိုရင်ဒီဖွဲ့စည်းပုံဥပဒေဟာဘယ်ပေါ်အခြေပြုပြီးဆိုလဲဆိုတော့အသက်ကိုအခြေပြုပြီးပါဆွဲရတာ။ဒီကနေ့နုညံ့တိမ်မွေးဖို့စိတ်မသာညှိတွားခြင်းနဲ့သူတစ်ပါးခိုက်ရန်ပြုခြင်းကိုငြိမ့်စေတယ်ဆိုတဲ့အရာအားလုံးဟာကျွန်တော်တို့ဝိညာဉ်ထဲမှာအဲ့ဒီအသက်နဲ့သဘောတဘာဝရှိတယ်ညီကိုညီမတို့အဲ့ဒီသဘောတဘာဝကိုအခြေပြုပြီးဆွဲထားတာဖြစ်တဲ့အတွက်မဖြစ်နိုင်စရာအကြောင်းမရှိခွေးအတွက်ကတော့မနဲ့ဆော့ဆော့ဆီဆီလေးမှပြန်ပွဲပြီးမှကင်းဆောက်ဖို့ဆိုရင်တော့ဘယ်ဖြစ်မှမဖြစ်နိုင်တာအဲ့ဒါသူ့ရဲ့အသက်ရဲ့သဘောတဘာဝမှမဟုတ်တာဟာလေလုယာကျွန်တော်တို့ရထားတဲ့ဖျားဆိုင်ရာအသက်ကသေခြင်းကိုဖျက်ဆီးခဲ့ပြီးသောအသက်ဖြစ်တယ်လောကကိုအောင်မြင်သောအသက်ဖြစ်တယ်အပြစ်ကိုအောင်မြင်သောအသက်ဖြစ်တဲ့စာရန်နဲ့နတ်ဆိုးအပေါင်းပါတွေကိုအောင်မြင်ခဲ့တဲ့အသက်အဲ့ဒီအသက်ကိုကျွန်တော်တို့ရထားတာဖြစ်တဲ့အတွက်အဲ့ဒီဝိညာဉ်ထဲမှာဖခင်နဲ့ဆစ်ဆက်ထုံးဖွဲ့ခြင်းရှိရင်အဲ့ဒီအသက်ကကျွန်တော်တို့ရဲ့စိတ်နှလုံးကိုထိတွေ့ပြီးမှပုံသဏ္ဍာန်ပြောင်းလဲခြင်းနဲ့ကျွန်တော်တို့ရဲ့ရုပ်ခန္ဓာကနေအဲ့ဒီဖခင်အသက်ကရှင်ထုတ်သွားလို့ရတယ်ဆိုတာကိုနားလည်သိခြင်းနဲ့ညီကိုညီမတို့သဘောသဘာဝအသက်အရေးကြီးပါတယ်ကျွန်တော်တို့မှာအဲ့ဒီဖျားဆိုင်ရာအသက်ရဲ့သဘောတဘာဝကရှိပြီးသား။ဒ
ဒါပေမဲ့ကျွန်တော်ကအဲ့ဒီနှုတ်ကပတ်တော်တွေကိုဖတ်တဲ့အခါမှာဘာနဲ့သွားဖတ်လဲဆိုတော့ဒီဘက်ကစိတ်နဲ့သွားဖတ်တာဒီဘက်ကခေါင်းနဲ့သွားဖတ်တဲ့အခါကျတော့ဘလို့မှမဖြစ်နိုင်ဘူးလို့ကျွန်တော်တို့ထင်တယ်ကဲကောင်းပြီအဲ့တော့ဒီမှာတစ်ချက်သူပြောတယ်အာမသက်ခန်းကြီး9ရက်အငယ်39လောက်မှာဘာပြောထားလဲဆိုတော့ငါပြည့်ညတ်တီကနှောက်ရက်တော်သူကိုမစီတာနဲ့တင်ဤဘာတစ်ဖက်ကိုသူတစ်ပါးပုတ်လျင်ပါတဖက်ကိုလှဲ၍ပေးအောင်လော့သင်အင်းကြီးကိုယူလို၍တရားတွေ့တော်သူအားသင်ဝတ်လုံကိုလည်းယူစီခြင်းကအခွင့်ပေးအောင်လော့အချင်းသူသည်သင်ကိုအနိုင်ပြု၍ခရီးတစ်တိုင်သွားစေ၏ထိုတူနှစ်တကွနှစ်တိုင်သွားအောင်လော့တောင်းတော်သူအားပေးလော့ချင်းငါတော်သူကိုလည်းမငင်းမပင်နှင့်တသခင်ဖျားကပြောတဲ့အခုနပြောတဲ့နိုင်ငံတော်ရဲ့မြင့်မားတဲ့ပေးတဲ့ပြညတ်တရားအသစ်ဖြစ်တယ်အဲ့တော့အပေါ်မှာပြညတ်တရားအဟောင်းကိုလည်းသူတစ်ချက်ပြောတယ်38မှာသူ့မျက်စိကိုဖျက်လျင်ကိုမျက်စိဖျက်ခြင်းကိုခံစေသူ့သွားကိုချိုးလျင်ကိုသွားချိုးခြင်းကိုခံစေဟူသောပြညတ်စကားကိုသင်တို့ကြားရပြီအဲ့ဒါကပြညတ်တရားဟောင်းမောရှိလက်ထက်တုန်းကမျက်စိတစ်လုံးအတွက်မျက်စိတစ်လုံးသွားအချောင်းချိုးရင်သွားတစ်ချောင်းပြန်ချိုးဒါကပြညတ်တရားဟောင်းမောရှိအခုကျတော့ငါပြညတ်တီကဒါပြညတ်တရားအစ်စ်အဲ့ဒါနှောက်ရက်တော်သူကိုမစီတာဖို့တနည်းအားဖြင့်ပြောရင်ဒါတွေကိုဖတ်တဲ့အခါမှာကျွန်တော်ကဒါနဲ့ဖတ်တယ်လေဒီခံစားချက်နဲ့ဖတ်တော့လေဟဲပါတဖက်ရိုက်တာနောက်တစ်ဖက်ပြေးဖို့ဆိုတာဘလို့ဖြစ်နိုင်မှာလဲအဲ့ဒါကျွန်တော်တို့ယုံကြည်သူခရိယန်တိုင်းအဲ့တိုင်းခံစားရတာတရားတော်ဟောနေတာအဲ့တိုင်းပဲခံစားနေရတာငါလာရိုက်တော့ငါပြန်တွယ်မှာပေါ့တစ်ခါရမယ်နှစ်ခါဘယ်ရမလဲဆိုတဲ့ခေရှုဒီနေရာမှာဖခင်ကကျွန်တော်တို့ကိုဘာပြောလဲဆိုတော့ကျွန်တော်တို့ကလေအဲ့ဒီနိုင်ငံတော်ရဲ့သခင်ဖျားကမြင့်တင်လိုက်တဲ့ပြည့်ညတ်တရားအသစ်ကိုကျွန်တော်တို့ကအပြင်ပန်းအပြုအမူအနေနဲ့သွားယူဆောင်တဲ့အတွက်မှားသွားတာသူကအပြင်ပန်းအပြုအမူကိုအဓိကပြောချင်တာမဟုတ်အခုနပြောတဲ့သင်ဝတ်လုံကိုသူတောင်းတယ်အဲ့ဒီဝတ်လုံကိုတောင်းရင်နောက်ထပ်တစ်စုံမှထပ်ပေးဆိုတဲ့အရာပေါ်မှာညီကိုညီမတို့ကောင်းပြီဒါဆိုရင်ဟိုဘက်ကအနိုင်ထပ်ပြုပြီးခရီးတစ်တိုင်သွားခိုင်းတယ်ဟိုဘက်ကတယောက်ကဝတ်လုံတစ်ထည်ကိုလာတောင်းပြီးမှကိုယ့်ကိုကြောသလိုပုံစံမျိုးနဲ့လာလုပ်တယ်ကျွန်တော်ကငွေကြေးတက်နိုင်လို့တထဲတောင်းတာကို10ထဲဝယ်ပေးလိုက်အောင်သူပြောနေတာကကျွန်တော်တို့ရဲ့ငွေကြေးဆိုင်ရာတက်နိုင်ခြင်းကိုအဓိကပြောနေတာမဟုတ်အဓိကကဘာလဲလို့ပြောရင်ညီကိုညီမတို့ကျွန်တော်တို့ရဲ့စိတ်ထဲမှာအဓိကပြောနေတာဒီစိတ်ဒီစိတ်အဲ့ဒီစိတ်ထဲမှာဘာရှိလဲဆိုတော့တွင်းအောင်ကြွက်ရှိတယ်ကျွန်တော်တို့အယောက်တန်းရဲ့စိတ်ထဲမှာအဲ့ဒီတွင်းအောင်ချက်ကဘာလဲလို့ပြောရင်အမျက်ဒေါသဘာလဲပြောကြည့်အောင်အမျက်ဒေါသအမြဲဒေါသတခါခါကျရင်ဘာမှမဟုတ်တာလေးနဲ့ဒေါသအထွက်ထွက်လာဒေါသတစ်ထဲတောင်းလို့ဆယ်ထဲတက်နိုင်လို့ဝယ်ပေးပစိုက်အောင်ငွေကြီးဘလောက်ကြွယ်ဝချမ်းသာနေပါစေတခါတခါမှတက္ကစီငှားစီးရင်းနဲ့ဒရိုက်ဘာနဲ့စကားပြောရင်မှဒေါသထွက်လာတာ900တထောင်စစ်ရင်းနဲ့မှလေဆယ်ထဲဝယ်ပေးနိုင်တယ်နော်ဒါပေမဲ့တက္ကစီသမားနဲ့ဈေးစစ်ရင်းနဲ့မှ900တထောင်နဲ့ဘာထွက်သွားလဲဒေါသထွက်သွားတာဈေးထဲမှာလေဟင်းသီးချင်းရဲ့ဝယ်ရင်းထဲမှာဒေါသကထွက်ငါ့ကိုဒါမျိုးဆိုတာလေဟဲတခါတခါကျရင်အိမ်မှာဇနီးမောင်နှံနေလင်မယားယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်တခုခုပြောလိုက်တာနဲ့ဘာထွက်သွားဆိုတွင်းအောင်ကြွက်ကထွက်ထွက်သွားတာတကယ်တကယ်ကျွန်တော်အလုံးကဖုံးထားတာအဲ့ဒီဖုံးထားတဲ့အရာကအမျက်ဒေါသဖြစ်တယ်။အဲ့ဒီအမျက်ဒေါသကိုသခင်ဖျားကဘာလုပ်စေသလဲဆိုတော့အပြင်ကလူတယောက်ကိုအခွင့်ပေးပြီးမှခရီးတတိုင်သွားဖို့အတွက်အနိုင်ထက်ပြုဖို့အခွင့်ပေးလိုက်တာဖြစ်တယ်။အဲ့တော့အဲ့ဒါကကျွန်တော်တို့ကိုဘာလုပ်နေသလဲဆိုတော့ကျွန်တော်တို့ရဲ့အမျက်ဒေါသကိုသခင်ဖျားကပေါ်ထုတ်တာ။ဘာလုပ်တာလဲ။ဘာလုပ်တာလဲ။ပေါ်ထုတ်တာ။အဲ့ဒီပေါ်ထုတ်ဖို့အတွက်ပါတဖက်ကိုရိုက်ဖို့အတွက်လူတူဦးကိုဖျားအခွင့်ပေးခြင်း။ဒါဆိုရင်အပြင်ကလာတဲ့အရာကအဓိကမဟုတ်ဘူး။အဓိကကပါတဖက်ကိုပုတ်ခြင်းလည်းအဓိကမဟုတ်ဘူးခရီးတတိုင်းအနိုင်ထက်သွားခြင်းလည်းအဓိကမဟုတ်ဘူးဝတ်လုံတစ်ထည်တောင်းခြင်းလည်းအဓိကမဟုတ်ဘူးချင်းငါခြင်းလည်းအဓိကကကျွန်တော်ထဲမှာပုံရှိုးနေတဲ့တွင်းအောင်ကြွက်ကိုဖျားသခင်မလုပ်တဲ့လည်းပေါ်ထုတ်လိုက်တာအဲ့ဒါကြောင့်မလို့သူကမစီတာနဲ့လို့ပြောတယ်အဲ့တော့ကျွန်တော်ဟာခုခံစီတာခြင်းမရှိစေတဲ့ပြညတ်တရားအသစ်ကိုသခင်ဖျားကကျွန်တော်ကိုဘာလုပ်စေခြင်းလဲဆိုတော့လိုက်နာစေခြင်းနဲ့တနည်းအားဖြင့်ပြောရင်နူးညံ့သောသဘောရှိတယ်ဒီထဲမှာငါထံမှာနီးခံလို့သူပြောတယ်လေမာသန28ထဲမှာဟုတ်တယ်နော်ငါသည်နူးညံ့သောသဘောရှိတယ်ငါသဘောသည်ထမ်းလွယ်တယ်ငါဝင်သည်
ပေါ့တယ်အဲ့တော့ငါ့ထံမှာဘာလို့ရမလဲနီးခံအဲ့ဒီနီးခံဖို့အတွက်ဆိုရင်ငါဒီနူးညံ့သိမ်မွေ့သောသဘောအဲ့ဒီနူးညံ့သိမ်မွေ့သောသဘောကဘယ်ထဲမှာရှိလဲဖရာသားထဲမှာရှိတယ်ကျွန်တော်ဝိညာဉ်ထဲမှာရှိတယ်အဲ့ဒီနူးညံ့သိမ်မွေ့တဲ့ဖရာကသူ့သဘောသဘာဝကိုကနူးညံ့သိမ်မွေ့တာဖရာရဲ့သဘောသဘာဝကိုကကြမ်းတမ်းခြင်းမရှိဘူးအမျက်ဒေါသမရှိဘူးအဲ့ဒီဖရာရဲ့နူးညံ့တဲ့သဘောသဘာဝကိုကျွန်တော်အထင်ကနေရှင်ထွက်သွားစေဖို့အတွက်ရှင်ထွက်သွားစေဖို့အတွက်ဖရာကအပြင်ကနေဖီးတတိုင်သွားဖို့အတွက်လူတယောက်ကိုကျွန်တော်ကိုဖိသလိုနှိမ်သလိုငေါ့လာကြောတယ်ဆိုတာအခွင့်ပေးလိုက်တာဖြစ်တယ်။အဲ့ဒီအခွင့်ပေးခြင်းအဖြစ်ကျွန်တော်ရဲ့အထဲမှာရှိတဲ့အမျက်ဒေါသကိုဘုရားသခင်ဖော်ထုတ်ပေးလိုက်တာ။ညီကိုညီမတို့လူကိုဘုရားကဲ့သို့ဖြစ်စေဖို့လို့ပြောရင်ဘုရားရဲ့အသက်နဲ့သဘောတဘာဝကကျွန်တော်အထဲကနေရှင်ထွက်ဖို့ဆိုရင်အဲ့ဒီဘုရားသဘောတဘာဝကိုစန့်ကျင်စေတဲ့ကျွန်တော်အထဲကဇာတိကိုဘုရားကအပြင်ကတစုံတစ်ယောက်အဖြစ်အဲ့ဒါပါတစ်ဖက်ပုတ်တယ်ဆိုတာအခြားတစ်ဖက်ကိုပြန်လှည့်တယ်ဆိုတာအပြင်ရဲ့အပြုအမူကိုအဓိကပြောချင်တာမဟုတ်ဘူးကျွန်တော်တို့အထဲမှာနူးညံ့ခြင်းမရှိဘူးဆိုတာကိုမြင်ဖို့ရန်အတွက်ဘုရားသခင်ကဖော်ထုတ်ပေးတာဖြစ်တယ်ညီကိုညီမတို့ကျွန်တော်တို့ရဲ့အတ္တကျွန်တော်တို့ရဲ့အသွေးအသားအရာဟာဘာမှမတတ်နိုင်ဘူးဆိုတာနိုင်ငံတော်သားတွေရဲ့သဘောတဘာဝနဲ့နိုင်ငံတော်သားတွေကိုပေးတဲ့ပညာတရားနိုင်ငံတော်တရားနိုင်ငံတော်သားတွေလိုက်တာရမယ်ဖွဲ့စည်းပုံဥပဒေကကျွန်တော်ရဲ့ဇာတိနဲ့ဘလို့မှလိုက်လျှောက်အသက်ရှင်လို့မရနိုင်ဘူးဆိုတာကိုဘုရားသခင်ကကျွန်တော်ကိုသိစေဖို့အတွက်တချို့ကပြောတယ်လေရသလောက်တော့ကျင့်တာပေါ့ခရိယန်တွေအဲ့လိုပြောတယ်လေစံစာဖတ်ပြီးလေဒီလိုပေါ့ဆရာရဲ့ရသလောက်တော့ကျင့်တာပေါ့လေရသလောက်လည်းကျင့်လို့မရဘူးဒီဘက်အချမ်းကဘာမှလုံးလုံးကိုမရတာဒီဘက်ကအသေးပဲဒါကြောင့်သဘောတဘာဝကဘာမှပဲရှိတယ်ဆိုတော့ကျွန်တော်တို့ရဲ့ဒီဝိညာဉ်ထဲမှာပဲရှိတာညီကူညီမတို့ဒီဝိညာဉ်ထဲမှာအဲ့ဒါလေဝိညာဉ်၌ဝိညာဉ်၌ဆိုတဲ့စကားလုံးကလေတိတ်အရေးကြီးတာဖြစ်တယ်ဒီဝိညာဉ်၌ဆိုတဲ့စကားလုံးကစကားလုံးတသက်ပဲမဟုတ်ဘူးကျွန်တော်တို့ရဲ့နေ့စဉ်အသက်တာအသက်ရှင်ခြင်းထဲမှာသခင်ဖျားကိုလက်တွေ့ယူဆောင်ရခြင်းဝိညာဉ်ထံလှည့်ပြန်ခြင်းအချိန်တိုင်းမှာကျွန်တော်တို့ကဝိညာဉ်ထံကိုလှည့်ပြန်ရတာညီကူမောင်မတို့ဒီຢာကိုကျွန်တော်မြင်ဖို့အရေးကြီးတယ်ဒါကြောင့်အခုနပြောနေတဲ့ပညာတရားအသိမှန်သမျှအားလုံးငါပညာတီကပညာတရားအဟောင်းကတော့မျက်စိတစ်လုံးအတွက်မျက်စိတစ်လုံးသွားတစ်ချောင်းအတွက်သွားတစ်ချောင်းဆိုပေမဲ့အခုပညာတရားအသိကကျွန်တော်တို့အแทမှာရှင်ဘရင်ဖြစ်သောနိုင်ငံတော်ရဲ့ရှင်ဘရင်ဖြစ်တဲ့သခင်ဖရာကတေခြင်းကထမြောက်ပြီးကျွန်တော်တို့အแทမှာဝိညာဉ်တော်ပုဂ္ဂိုလ်အနေနဲ့သူကိန်းဝတ်အသက်ရှင်နေတာအဲ့ဒီအသက်ရှင်တဲ့ဖရာရဲ့နူးညံ့သိမ်မွေ့ခြင်းအားဖြင့်ကျွန်တော်ကဘာမလုပ်ရဘူးလို့ဆိုတော့မစီတားရဘူးခုခံခြင်းအဖြစ်စီတားခြင်းမရှိစေဖို့အဲ့ဒီပညာတရားအသစ်ကိုသခင်ဖရာကပေးတာဖြစ်တယ်။ဒါဆိုရင်သခင်ဖရာပြောတဲ့ပညာဟာပညာတရားအဟောင်းထက်ပိုမိုမြင့်မားသောပညာတရားဖြစ်တယ်လို့မြင့်မားတဲ့ပညာတရားရဲ့တောင်းဆိုမှုရှိလေလေကျွန်တော်ထဲမှာရှိတဲ့ဖရာရဲ့အသက်ကလည်းမြင့်မားခြင်းနဲ့ကျွန်တော်တို့ကိုမာစာထောက်ပံ့လေလေဖြစ်တယ်။အသက်ကမာစာပေးတာညီကိုညီမတို့အသက်ဖရာရဲ့အသက်ဒါကြောင့်လေဒီအရာကိုကျွန်တော်မြင်ဖို့အရေးကြီးတယ်ဒီအရာကိုမြင်ဖို့အရေးကြီးတယ်အဲ့တော့နောက်ထပ်တစ်ခုသူကဘာထပ်ပြောလဲဆိုတော့အခုနဆရာဘရနန်ဆူတောင်းတဲ့ထဲမှာလေဒီအရာလေးတစ်ချက်ကျွန်တော်ဒီဆောက်ခံလိုက်ရတယ်ကြားလိုက်တယ်ဒါကကျွန်တော်အလုံးတည်ပြီးသားချမ်းပဲဖြစ်တယ်မသက်ခန်းကြီးငါအငယ်73 74ဖြစ်တယ်ဤလောကဤစားနဲ့ဤလောကဤအလင်းဒါလည်းပဲကျွန်တော်ဆင်ခြင်ဖို့လောကရဲ့စားနဲ့လောကရဲ့အလင်းအဲ့တော့အခန်းကြီး73နဲ့အခန်းငယ်73နဲ့အခန်းငယ်14ရောက်လာတဲ့ခါကျတော့အပေါ်ကနိုင်ငံတော်သားတွေရဲ့သဘောတဘာဝကိုပြောတာဘယ်အချက်လဲဆိုတော့တောင်ပေါ်ဒေသနာရဲ့6ချက်စနစ်အထိ73လည်းရောက်လည်းရောက်တော့သူကနိုင်ငံတော်သားတွေရဲ့လွှမ်းမိုးခြင်းအကြောင်းဖြစ်ပြီးနိုင်ငံတော်သားတွေကလွှမ်းမိုးရမယ်ဘယ်ကိုလွှမ်းမိုးရမလဲဆိုတော့လောကကိုလွှမ်းမိုးရမယ်အဲ့ဒီလောကကိုလွှမ်းမိုးရမှာဖြစ်တဲ့အတွက်သင်တို့ဒီဤလောကဤစာသင်တို့ဒီဤလောကဤအလင်းကဲဒီမှာကျမ်းစာကဘာပြောသလဲဆိုတော့စာနဲ့အလင်းကိုပြောတယ်နော်သုံးတဲ့အခါဘယ်လိုသုံးလဲဆိုတော့သင်တို့လို့သုံးတယ်နော်သင်တို့လို့သုံးတယ်ဒါပေမဲ့စာကြတော့စာနဲ့အလင်းလို့ပြောရင်ကျမ်းစာကဘယ်လိုမပြောဘူးလဲဆိုတော့အလင်းတို့လို့မပြောဘူးသင်တို့လို့ပြောတယ်အလင်းကြတော့တခုတည်းသောအလင်းဒီအရာကိုကျွန်တော်မြင်ဖို့အရေးကြီးတယ်ဒါဆိုရင်ဒီမသက်
ခန်းကြီးငါအငယ်73မှာပြောတယ်လောကဤစာလောကဤအလင်းလို့ပြောရင်သူကဘုဒ္ဓကိုအဓိကဆိုလိုတာမဟုတ်ဘူးလဲဆိုတော့ကျွန်တော်တဦးချင်းဆိုင်ရာကိုအဓိကဆိုလိုခြင်းမဟုတ်စာဆိုတာတဦးချင်းကိုအဓိကပြောတာမဟုတ်ဘူးအလင်းဆိုတာတဦးချင်းကိုအဓိကပြောတာမဟုတ်ဘူးစုပေါင်းခြင်းဖြစ်တယ်စုပေါင်းထားတဲ့ခရစ်တော်ဤကိုခန္ဓာအသင်းတော်ဖြစ်တယ်ဘာကြောင့်လဲဆိုတော့အဲ့ဒီအသင်းတော်ဆိုတဲ့ခရစ်တော်ရဲ့ကိုခန္ဓာကAD 30မှာအသက်သက်မွေးဖွားပြီးတဲ့ယုံကြည်သူအားလုံးကိုအခုဒီထဲမှာကျွန်တော်တို့ကိုထည့်ထားပြီးပြီဒီခရစ်တော်ရဲ့ခန္ဓာတော်ဖြစ်တယ်ဒီခန္ဓာတော်ထဲမှာဒါအသင်းတော်ခရစ်တော်ရဲ့ခန္ဓာတော်တနည်းအားဖြင့်မဿဲ5အရဆိုရင်ဒါကနိုင်ငံတော်လည်းဖြစ်တယ်ဘုရားသခင်ရဲ့နိုင်ငံတော်အဲ့တော့ဒီထဲမှာကျွန်တော်တို့ကနိုင်ငံတော်အနေနဲ့ဆိုရင်ကျွန်တော်တို့ကနိုင်ငံတော်သားများဖြစ်တယ်အသင်းတော်အနေနဲ့ဆိုရင်ကျွန်တော်တို့ကအသင်းတော်ဤလူများဖြစ်တယ်ဒီသွင်ပြင်တစ်ခုကျွန်တော်မြင်ဖို့အရေးကြီးတယ်ဒါဆိုရင်အခုသူကဤလောကဤစာလို့ပြောတယ်။ဒါပေမဲ့ကျမ်းစာမှာဤလောကဆိုလို့ပြန်ကြည့်တဲ့အခါ तू ကဘာကိုတွေ့ရလဲဆိုတော့မြေကြီးလို့သုံးတာဖြစ်တယ်။အင်္ဂလိပ်လိုက art လို့သုံးတယ်။ဤလောကဤအလင်းလို့အပိုင်ငယ်14ကြတော့ the wall လို့သုံးတယ်။အလင်းကိုကြတော့ wall နဲ့သုံးတယ်။စာကိုကြတော့ art နဲ့သုံးတယ်။ဒါဆိုရင်ကျွန်တော်တို့ကမြေကြီးဤစာလောကဤအလင်းဒီနှစ်ခုကိုကျွန်တော်တို့ဆင်ခြင်ဖို့အရေးကြီးတယ်။ဘာဖြစ်လို့လဲဆိုတော့မြေကြီးဆိုတာဘုရားသခင်ရဲ့ဖန်ဆင်းခံခဲ့ရတာ။ဘုရားသခင်ဖန်ဆင်းခံခဲ့ရတဲ့မြေကြီးကိုစားဆိုတာကပုတ်ပြက်ခြင်းကနေကျွန်တော်တို့ကိုကာကွယ်ပေးတယ်။စားကယောဂဘိုးတွေကိုသေစေတဲ့ဂုဏ်တတိအစွမ်းလည်းရှိသလိုစားကပုတ်ပြက်ခြင်းကိုဘာလုပ်ပြီးလဲဆိုတော့ထိန်ထိန်ထားနိုင်တဲ့ဂုဏ်တတိအစွမ်းရှိတယ်။ကျွန်တော်ကမြေကြီးရဲ့စားဖျားဖန်ဆင်းထားတဲ့မြေကြီးကအခုဘာဖြစ်တယ်လဲဆိုတော့ယိုရင်းပုတ်ပြက်နေတယ်။ယိုရင်းပုတ်ပြက်နေတယ်။ဒီချမ်းပိုက်ကလေးကျွန်တော်တစ်ချက်ဖတ်ချင်တယ်။ယောမခန်းကြီးရှစ်အခုနကျွန်တော်ဖတ်တဲ့ချမ်းပိုက်ထဲကပဲ။ယောမခန်းကြီးရှစ်အငယ်18 19လောက်ပါလေ။ယခုမျက်မှောက်ကာလ၌ငါတို့ခံရသောဆင်းရဲဒုက္ခသည်ငါတို့အားပေါ်ထွန်းလက်တန့်သောဘုန်းတော်နှင့်နှိုင်းရှင်၍မရဟုငါထင်မှတ်၏။ဖန်ဆင်းခြင်းတစ်ခုလုံးသည်ဘုရားသခင်ဤသားများပေါ်ထွန်းခြင်းအရာကိုအလွန်တောင့်တမျှော်လင့်လျက်နေ၏။ဖန်ဆင်းခြင်းတစ်ခုလုံးသည်အနတ္တသို့လိုက်ရ၏။သို့သောမိမိအလိုအရာလိုက်သည်မဟုတ်ဘုရားသခင်ကြောင့်ဘုရားသခင်ဤအလိုကြောင့်သာလိုက်ရ၏။ဖန်ဆင်းခြင်းတစ်ခုလုံးသည်ဖောက်ပြန်ပျက်စီးခြင်းဤကျွံအဖြစ်မှဘုရားသခင်သားများဤလွတ်ချင်းဘုန်းတော်အထက်သို့လွတ်မြောက်မီအကြောင်းမျှော်လင့်လျက်ရှိ၏ဤကိုညီမတို့ဘုရားဖန်ဆင်းခဲ့တဲ့မြေကြီးကဘာဖြစ်သွားသလဲဆိုတော့အနိစ္စနိုင်ငံဖြစ်သွားတယ်ဖောက်ပြန်ယိုယွင်းသောနိုင်ငံဖြစ်သွားတယ်ဒါကြောင့်အခုကျွန်တော်ခေတ်ကာလကခရင်ဆွေရုပ်တဲ့ခေတ်ကာလအဲ့ဒီခရင်ဆွေရုပ်တဲ့ခေတ်ကာလကဘုရားသခင်ရဲ့အလိုတော်ကြောင့်သူကအနိစ္စအတုဖြစ်သွားတာတဲ့အနတ္တဆိုဖြစ်သွားတာတဲ့သူအလိုလိုဖြစ်တာမဟုတ်ဘူးတဲ့ဒါကြောင့်ညီကိုညီမတို့ဒီလောကကြီးတစ်ခုလုံးကဘုရားဖန်ဆင်းထားတဲ့မြေကြီးကစာတန်အဖြစ်သေခြင်းတရားဝင်ပြီးကြတဲ့ကယိုယွင်းပြီးသားပဲအဲ့တော့ဒီလောကကြီးဟာထပ်ပြီးမှကောင်းလာဖို့ကျွန်တော်မျှော်လင့်စရာအကြောင်းမရှိဘူးယိုယွင်းတစ်ထက်ယိုယွင်းဖို့ပဲရှိတာအဲ့တော့ဒီလောကကြီးကိုဘုရားသားတွေကကောင်းဖို့မျှော်လင့်တာတဲ့ဒီလောကတစ်ခုလုံးဖန်ဆင်းခြင်းတစ်ခုလုံးကဖျားသားတွေရဲ့ပေါ်ထုံးခြင်းကိုပဲမျှော်လင့်နေတာအဲ့ဒါဘာအတွက်ဆိုတော့ကျွန်တော်ကမြေကြီးရဲ့စာအဲ့မြေကြီးရဲ့စာအနေနဲ့လို့ပြောရင်တဦးချင်းဆံရကိုအဓိကပြောတာမဟုတ်ဘဲနဲ့စုပေါင်းချင်းဆံရကိုပြောတယ်ဆိုတာကိုနားလည်စေချင်တယ်ဥပမာဆီယာဘရန်နဲ့လဲစာပဲဒီကညီကိုမာစီလဲစာပဲဒီမှာရှိတဲ့ညီကိုဂျက်လဲစာကျွန်တော်လဲစာဒါပေမဲ့ကျွန်တော်ကဒီစာတပွင့်ထဲနဲ့ဘလို့လို့မြေကြီးကိုကျွန်တော်ကထိမ့်သိမ့်မလဲတပွင့်တယ်နဲ့အဲ့တော့သူကတဦးချင်းဆံရကိုအဓိကပြောနေတာမဟုတ်ခန္ဓာတော်ဖြစ်တဲ့ညီကိုညီမတို့အသင်းတော်အသက်တာဆိုတဲ့ခန္ဓာတော်ကိုကျွန်တော်တို့ကိုဘုရားကပို့ပြီးမှမိမောင်းထိုးနေတာပြောတဲ့ခါကျတော့တင်တို့လို့ပြောတယ်အဲ့ဒီမှာအများဒါပေမဲ့စားကြတော့ဒီမှာကျွန်တော်တို့ကိုသူကတခုတည်းလို့ပြောမယ်အဲ့ဒီတခုတည်းသောစားကကျွန်တော်ထဲမှာဂုံရီစွန့်ရီတတိကတခုတည်းပဲဖြစ်နေရမှာဝမ်းပဲဖြစ်နေရမှာအဲ့တော့လေဒါကြောင့်မလို့ကျွန်တော်တို့အခုနောက်ပိုင်းအသင်းတော်အသက်တာကိုခန္ဓာတော်အသက်တာကိုဆင်ခြင်တဲ့အခါတိုင်းမှာကျွန်တော်ဗာတိထားရလဲလို့ပြောရင်တ
တဦးတယောက်တသင်းတဖွဲ့ရဲ့ဝိညာဉ်စွမ်းရည်စုကျေစုရှိတာကိုဖရားမလိုခြင်းတဦးတယောက်တည်းချွန်ပြီးမှဝိညာဉ်ရာရှိနေတာကိုဖရားမလိုခြင်းဘူးမလိုခြင်းဘူးဟိုမှာကျွန်တော်ညီကို၄ယောက်ရှိတယ်လို့ပြောရင်ကျွန်တော်ညီကို၄ယောက်ကိုဖရားကဘာလောက်ထားမလဲဆိုတော့ကျွန်တော်တို့ကိုသူကဝေစုကိုတယောက်တစ်ခုစီပဲပေးထားမှာလေးရောက်ပေါင်းလိုက်တဲ့ခါကျမှ unit တစ်ခုဖျားကဖြစ်စီခြင်း ਨੇ အဲ့တော့ဆီယဘရနဲ့တယောက်တည်းကိုလေးရောက်စာ unit တစ်ခုလုံးဖျားကမပေးဘူးအဲ့လိုဖျားမတော့အညီကိုမာစီတယောက်တည်းကိုဝေစုလေးခုလုံးတနည်းအားဖြင့် unit တစ်ခုလုံးကိုဖျားမပေးဘူးညီကိုလေးရောက်လုံးကိုဖျားက unit တစ်ခုပြည့်စုံစေဖို့ဆိုရင်ဝေစုတစ်ခုစီပေးလိုက်တယ်အဲ့ဒီဝေစုလေးခုလုံးကိုစုလိုက်မှ unit တစ်ခုပြည့်စုံတာအဲ့ဒါဖျားရဲ့နီလန်ပဲအခုများစွာသောသူတွေကအသင်းတော်ဆိုတဲ့ကိုခန္ဓာတော်အဲ့ဒီ covering အဲ့ဒီအကွယ်အကာအဲ့ဒီအသင်းတော်ဆိုတဲ့ပေါင်းစည်းခြင်းမိတ္တဟာယအဲ့ဒီအသင်းတော်ရဲ့တိဆောက်ခံယူခြင်းအဲ့ဒီအသင်းတော်ရဲ့မိတ္တဟာယအောက်မှာတိဆောက်ခံယူခြင်းမရှိဘဲနဲ့တဦးတယောက်ထဲအဖြစ်လှုပ်ရှားတာလှုပ်ဆောင်တာအမှုတော်ထဲမှာသွားတာဧဝံဂေလိဟောတာဒါတွေအားလုံးဟာဘာနဲ့တူလဲဆိုတော့ကိုခန္ဓာမှာကင်ဆာယောဂါကိုဖြစ်စေတဲ့အရာ ਨੇ တူတယ်ညီကိုညီမတို့ကင်ဆာယောဂါဆိုတာယောဂါပိုးချောက်ဖြစ်တာမဟုတ်ကင်ဆာယောဂါဆိုတာခန္ဓာကိုယ်တစ်ခုလုံးကိုဖြန့်ဖြူးမျှဝေပေးမဲ့အာဟာရတွေကိုဆဲတစုကနေပဲသူကဘာလုပ်လဲဆိုတော့ဆုပ်ယူလိုက်တာတဏှာထဲမှာသူကအာတော်ချီတာဖြစ်တယ်တကယ်တော့ခန္ဓာကိုယ်တစ်ခုလုံးကိုသူကဝေမျှပေးရမှာကိုခန္ဓာတစ်ခုလုံးကိုအာဟာရတတ်တွေကိုမျှဝေမအောင်ခန္ဓာကိုယ်မှာရှိတဲ့အစိပိုင်းဆဲတစ်ခုကတဏှာထဲကနေပဲဘာလုပ်လိုက်ဆိုတော့ဆုပ်ယူလိုက်ခြင်းဒါဆိုရင်သင်နဲ့ကျွန်ုပ်ဟာကိုခန္ဓာတော်ထဲမှာအင်္ဂါဝင်နေအတူတကွတဦးအောက်တဦးဝန်ခံခြင်းနဲ့တဦးနဲ့တဦးတိဆောက်ခံယူခြင်းဥကောင်းတော်မှာတဆင်အားဖြည့်ခံယူခြင်းမရှိဘဲနဲ့အသင်းတော်ရဲ့အကွယ်အကာမရှိဘဲနဲ့တဦးတယောက်ထဲနဲ့လှုပ်ရှားလှုပ်ဆောင်သမျှအရာအလုံးဟာခရစ်တော်ရဲ့ကိုခန္ဓာတော်မှာအဲ့ဒါကင်ဆာယောဂါကိုဖြစ်စေတဲ့အရာဖြစ်တယ်ဒါကြောင့်မြေကြီးကျွန်တော်ကမြေကြီးရဲ့စာနောက်တစ်ခုလောကရဲ့အလင်းတင်တို့လို့ပြောပေမဲ့အလင်းကကြတော့တစ်ခုတည်းသောအလင်းအဲ့ဒါကိုကျွန်တော်မြင်ဖို့အရေးကြီးတယ်နော်ညီကိုညီမတို့အဲ့တော့ဒီမသင်းငားမှာပြောနေတဲ့အပိုင်ငယ်14ရဲ့လောကရဲ့အလင်းလို့ပြောရင်ဒီအလင်းကဘယ်ဟာကိုအဓိကပြောသလဲဆိုတော့ကဘာဦးချမ်းခန်းကြီး6အငယ်16မှာနော်အေးတိဆောက်ထားတဲ့သင်္ဘောမှာသူကအမိုးလို့သုံးတယ်တနည်းအားဖြင့်အလင်းဝင်မဲ့အပေါက်ပရင်းပေါက်ကိုပြောတာတပေါက်ပဲရှိတယ်ဝင်ပေါက်ကနဘေးမှာသင်္ဘောဘေးမှာပရင်းပေါက်ကျတော့ပုံမှန်လဲဆိုတော့အပေါ်မှာသင်္ဘောရဲ့အပေါ်မှာတပေါက်ပဲရှိတယ်အဲ့တော့နော်အေးသင်္ဘောဆိုရင်ကျွန်တော်အားလုံးသိပြီသားအဲ့ဒါခရစ်တော်ရဲ့ကိုခန္ဓာတော်ဆိုတဲ့အသင်းတော်ကိုဆိုလိုခြင်းဖြစ်တယ်အဲ့ဒီအသင်းတော်ဆိုတဲ့သင်္ဘောမှာအလင်းဝင်မဲ့အပေါက်ဘယ်နှပေါက်ပဲရှိလဲတပေါက်ပဲအဲ့ဒီတပေါက်ပုံမှန်ရှိလဲအပေါ်မှာအဲ့အပေါ်လို့ပြောရင်အလင်းကအပေါ်ကနေပဲလာတာ။ကောင်းကင်ဆိုင်ရာအလင်းဖြစ်တယ်။ဤကိုညီမတို့တမန်တော်26အငယ်19လောက်မှာတမန်ပေါလုကအကိပမင်းကြီးကိုပြောတဲ့စကားတစ်ခုရှိတယ်။အိုးအရှင်အကိပမင်းကြီးတဲ့အကျွန်ုပ်ဒီကောင်းကင်ကဖြစ်သောယူပါယုံကိုမလိုက်နာပဲမနေရပါတဲ့။အဲ့ဒီအလင်းကိုပြောတာ။ဘာအလင်းလဲဆိုတော့သူက heavenly vision လို့သုံးတယ်အဲ့ကျမ်းစာထဲမှာကောင်းကင်ဆိုင်ရာယူပါယုံအဲ့ဒီယူပါယုံကိုပေါ်လူကဓမ္မသက်သွားရလမ်းရှောလူဘဝမှာသူတွေ့ခဲ့တဲ့အရာဖြစ်တယ်အဲ့ဒီတွေ့ခဲ့တဲ့အရာကသူ့ရဲ့ကောင်းကင်ဆိုင်ရာယူပါယုံအဲ့ဒါအလင်းအဲ့ဒီအလင်းကောင်းကင်ဆိုင်ရာယူပါယုံလို့ပြောရင်အကိပမင်းကြီးကိုတမန်တော်26မှာသူခုခံကာကွယ်ပြီးပြောတဲ့အဲ့ဒီစကားထဲမှာကောင်းကင်ဆိုင်ရာအလင်းလို့သုံးလိုက်တယ်အဲ့ဒီကောင်းကင်ဆိုင်ရာအလင်းကသူ့ရဲ့ယူပါယုံဖြစ်တယ်ဒါဆိုရင်ပေါလုမြင်သွားတဲ့ယူပါယုံပေါလုဖွင့်ပြခံရတဲ့အလင်းဟာဘာလဲလို့ပြောရင်ပေါလုရှောလူရှောလူတဲ့ငါ့ကိုအဘဲကြောင့်ညှင်းဆဲသနီးတဲ့တခင်းနဲ့ကိုတော်ကဘယ်လိုလဲငါဟာသင်ညှင်းဆဲသောယေရှုဖြစ်တယ်အဲ့ဒီမှာငါလို့တခင်ဖျားသုံးလိုက်တာကတဦးချင်းကိုပြောတာမဟုတ်ဘူးစုပေါင်းထားတဲ့ခန္ဓာတော်ကိုပြောခြင်းဖြစ်တယ်ဘာကြောင့်လဲဆိုတော့ရှောလူကညှင်းဆဲတာဟိုမြေကြီးပေါ်မှာရှိတဲ့ခရိယံဘာသာဝင်တွေကိုညှင်းဆဲနေတာယေရှုနာမ၌ဧဝံဂေလိလိုက်ဟောနေတဲ့သူတွေကိုညှင်းဆဲတာအသင်းတော်ကိုညှင်းဆဲတာဒါပေမဲ့ခရိယံတွေယုံကြည်သူတွေဖယားသားသမီးတွေအသင်းတော်ကိုညှင်းဆဲခြင်းကြီးကောင်းကင်မှာရှိတဲ့ဘုရားကိုညှင်းဆဲတဲ့သူတွေလဲယေရှုဒါဆိုရင်အဲ့ဒီငါဆိုတာကတူးချင်းကိုပြောလားစုပေါင်းချင်းကိုပြောလား
စုပေါင်းခြင်းအဲ့ဒီအလင်းကိုသူမြင်သွားတာအဲ့ဒါကောင်းကင်ဆိုင်ရာယူပါယုံဖြစ်တယ်ဒါကြောင့်မလို့ညီကိုညီမတို့ခရစ်တော်နဲ့အသင်းတော်ဥက္ကတော်ဖြစ်တဲ့ကိုခန္ဓာတော်ဒါဆိုရင်ဖယားဟာအခုဘာကိုတည်ဆောက်လဲဆိုတော့အဲ့ဒီကိုခန္ဓာဆိုတဲ့အသင်းတော်ကိုတည်ဆောက်နေခြင်းဖြစ်တယ်အဲ့ဒီအသင်းတော်ဟာလာမယ့်မီလီနီကာလကျရင်နိုင်ငံတော်ဖြစ်သွားမှာအဲ့ဒီနိုင်ငံတော်ဖြစ်သွားမယ့်အရာအတွက်အခုကျွန်တော်တို့မှအလင်းတစ်ခုပဲလို့ဆိုတော့တစ်ခုပဲလို့ရတယ်အဲ့ဒီအလင်းဟာကောင်းကင်ဆိုင်ရာယူပါယုံဖြစ်ရမယ်ညီကိုညီမတို့အဲ့ဒီလောကရဲ့အလင်းလို့ပြောရင်ကျွန်တော်အားလုံးဟာအဲ့ဒီပေါ်လူမြင်ခဲ့တဲ့ယူပါယုံအတိုင်းခေတ်ကာလဤယူပါယုံအောက်ဆိုးနေသောယူပါယုံအဲ့ဒီယူပါယုံထဲမှာကျွန်တော်ရှိနေဖို့အရေးကြီးတယ်ကျွန်တော်မှယူပါယုံကဟိုတယောက်ကတစ်မျိုးဒီတယောက်ကတစ်မျိုးမရှိရအောင်သင်ခလေးသာသနာလုပ်ငန်းလုပ်တယ်ခလေးသာသနာလုပ်ငန်းကလည်းဖျားစီမံကိန်းအတွက်အလင်းတစ်ခုပဲဖြစ်ရမယ်သင်ကအင်ဝင်ဂလိခီးစင်ထွက်တယ်အဲ့ဒီအင်ဝင်ဂလိခီးစင်ထွက်ခြင်းအားလဲဟာလဲဘယ်အတွက်ပဲလဲဆိုတော့ကောင်းကင်ဆိုင်ရာယူပါယုံဘယ်အတွက်လဲဥကောင်းတော်ခရစ်တော်နဲ့ကိုခန္ဓာတော်အသင်းတော်အဲ့ဒီအသင်းတော်ဆိုတဲ့ကိုခန္ဓာကိုတည်ဆောက်ခြင်းအတွက်ပဲဖြစ်ရမယ်အလင်းဟာတစ်ခုတည်းပဲဖြစ်ရမယ်ညီကိုညီမတို့ဒါကြောင့်နောက်ဆုံးကျွန်တော်ဗာလေးကိုချုပ်ပြီးပြောခြင်းလဲဆိုတော့နိုင်ငံတော်သားနဲ့အသင်းတော်လူဟုတ်ပြီနော်ဒီခုခရစ်တော်ရဲ့ကိုခန္ဓာတော်ဆိုတာကအသင်းတော်လည်းဖြစ်သလိုလာမယ့်အနာဂတ်ကျရင်အဲ့ဒီအသင်းတော်ကဘာဖြစ်သွားမလဲဘုရားသခင်ရဲ့နိုင်ငံတော်အဲ့ဒီလာမယ့်နိုင်ငံတော်လာမယ့်အနာဂတ်နိုင်ငံတော်အတွက်အခုအသင်းတော်ကစစ်မှန်ခြင်းဖြစ်တယ်ဒါဆိုရင်အခုမျက်မှောက်အသင်းတော်ဆိုတာကစစ်မှန်ခြင်းလာမယ့်နိုင်ငံတော်ဆိုတာကထင်ရှားခြင်းအခုနိုင်ငံတော်မထင်ရှားသေးဘူးအနာဂတ်ကျမှထင်ရှားမှာဒါပေမဲ့အနာဂတ်မှာထင်ရှားမဲ့နိုင်ငံတော်ဟာအခုဘလို့တွင်ပြင်းနေရှိလဲဆိုတော့စစ်မှန်ခြင်းဆိုတဲ့အသင်းတော်အနေနဲ့ရှိနေတယ်။ဒါဆိုရင်ညီကိုညီမတို့မြေကြီးရဲ့စားလောကရဲ့အလင်းအနေနဲ့ပြောရင်ကျွန်တော်တို့ဟာမြေကြီးရဲ့စားအနေနဲ့ဆိုရင်မြေကြီးရဲ့စားအနေနဲ့ဆိုရင်ကျွန်တော်တို့ကသဘာဝ၌မြေကြီးရဲ့စားဟာသဘာဝ၌ဘာလို့ပြောရမလဲဆိုတော့ကုစားပေသောစားဖြစ်တယ်ပြောကြည့်အောင်ကုစားပေသောစားဗာလဲဘယ်တဘာဝဘယ်ပမာလဲသဘောသဘာဝ၌ဖခင်ရဲ့သဘောသဘာဝ၌ကျွန်တော်တို့အသင်းတော်မှာရှိတဲ့ယုံကြည်သူတွေအားလုံးဟာဘာအနေနဲ့ဖြစ်ရမလဲဆိုတော့ကုစားပေသောစားဘာကိုကုစားပေမလဲဆိုတော့ပုတ်ပြတ်စေတဲ့မြေကြီးကိုကျွန်တော်ပြန်လဲထိမ့်သိမ့်ဖို့ရန်အတွက်ကျွန်တော်ကဘာလုပ်ပေးရတာလဲကုစားပေသောစားညီကိုညီမတို့အခုမြေကြီးဟာပုတ်ပြတ်နေပြီခေတ်ကာလရဲ့ပုံသဏ္ဍာန်ကိုကြည့်ရင်ဒီကနေ့အသင်းတော်တွေကြည့်မလားအသင်းတော်တွေအားလုံးဟာလောကီပုံသဏ္ဍာန်အတိုင်းဖြစ်နေတာအဲ့ဒီလောကီပုံသဏ္ဍာန်အတိုင်းဖြစ်နေတဲ့အသင်းတော်တွေဟာကုစားပေသောစားအနေနဲ့ဆိုရင်ကျွန်တော်တို့ရဲ့အသင်းတော်တွေဟာလောကအတိုင်းမဖြစ်ရတော့ဥကောင်းတော်ဖြစ်တဲ့ဖခင်ရဲ့အသက်နဲ့သဘောတဘာဝမှာထင်ရှားနေရတဲ့အသင်းတော်တွေဖြစ်နေရမယ်အဲ့ခါကျမှအသင်းတော်ဟာစစ်မှန်ခြင်းဖြစ်တာအသင်းတော်ဟာစစ်မှန်ခြင်းအခုအသင်းတော်လေးလို့ပြောလိုက်ရင်အသင်းတော်တွေကဥကောင်းတော်ခရစ်တော်ကိုထင်ရှားတာတဲ့နေထူးနေမြတ်တွေနဲ့ဟိုဟာဒီယာတွေနဲ့ဟိုအစီအစဉ်တွေနဲ့ဒီအစီအစဉ်တွေနဲ့ယဉ်ကျေးမှုနောက်ခံတွေနဲ့ထုံးဖွဲ့ထားတာတွေနဲ့တမိုင်းနောက်ခံတွေနဲ့ထုံးဖွဲ့ထားတာနဲ့လူမျိုးရေးရဲ့အထုံးဖွဲ့တွေနဲ့အိုးညီကိုမောင်မတို့အဲ့ဒါစစ်မှန်ခြင်းမဟုတ်စစ်မှန်ခြင်းအသင်းတော်ဟာဘယ်အထုံးဖွဲ့အောက်မှာမှမရှိအသက်နဲ့သဘောသဘာဝမှာပဲထုံးဖွဲ့နေရမှာဖြစ်တယ်အဲ့ဒီအသက်နဲ့သဘောသဘာဝမှာထုံးဖွဲ့ဖို့အတွက်ဒီမြေကြီးရဲ့စားဖြစ်တဲ့ကျွန်တော်တို့ဟာသဘောသဘာဝ၌ကျွန်တော်တို့ကကုစားပေးသောစားဖြစ်ရမယ်။ဒီမြေကြီးကိုကုစားပေးရမှာ။ပုတ်ပြတ်နေတဲ့မြေကြီးကိုယိုယွင်းနေတဲ့လောကမြေကြီးကိုကျွန်တော်တို့ကကုစားပေးရမှာ။အော်လောကရဲ့အလင်းအနေနဲ့ကြည့်ရင်တော့ဒီကနေ့နိုင်ငံတော်သားတွေဖြစ်တဲ့ကျွန်တော်တို့အယောက်တိုင်းရဲ့အသက်တာကဒါကသဘောသဘာဝ၌နော်။ဒါကကြတော့အလင်းအနေနဲ့ဆိုရင်တော့အပြုအမူ၌ပြောကြည့်အောင်အပြုအမူ၌အပြုအမူနဲ့၌ကြောင့်ကျွန်တော်ကဘာဖြစ်ရမလဲဆိုတော့ထွန်လင်းသောအလင်းဘာလင်းလဲဒါဆိုရင်ဒီကနေ့အသင်းတော်ဟာအပြုအမူမှာဘာအနေနဲ့ရှိရမလဲထွန်လင်းသောအလင်းအနေနဲ့ရှိရမလဲသဘောသဘာဝမှာဘာအနေနဲ့ရှိရမလဲကုစားပေးသောစားအနေနဲ့ရှိရမလဲအဲ့ဒါအသင်းတော်ဤကိုညီမတို့အဲ့ဒီအသင်းတော်ရဲ့သဘောသဘာဝအแทမှာကျွန်တော်တို့ဟာအခုစစ်မှန်ခြင်းဖြစ်မှလာမယ့်မိလင်နီကာလနိုင်ငံတော်ကကျွန်တော်တို့ထင်ရှားခြင်းဖြစ်မယ်ဆိုတာကိုနားလည်ရတယ်ဒါကြောင့်ယေရှုကထပ်ပြောတယ်သင်တို့ဒီဤလောကဤစားစားဟာတဲ့အငံကင်းပြောက်လျင်ဘာဖြစ်မလဲ
အဖေတို့ရှာပြန်နေနီးအပြင်သောပြစ်လိုက်ခြင်းမှာတပါဘာမှအတော့မဝင်တော့ဒီကနေ့ကျွန်တော်တို့တွေအငန်ကင်းပြောက်နေတဲ့စားတွေအများကြီးရှိတယ်အငန်ကင်းပြောက်နေတဲ့အသင်းတော်တွေအများကြီးရှိတယ်ကုစားပေးဖို့နိနေသသအသင်းတော်ကိုယ်၌ကိုယ်ကလောကနဲ့ထိညာနေတဲ့လောကီပုံသဏ္ဍာန်တွေနဲ့အသင်းတော်တွေထဲမှာမိတ္တဟာရလို့ပြောတယ်ကိုယ်ကွယ်ခြင်းလို့ပြောတယ်ချီးမွမ်းခြင်းလို့ပြောတယ်တည်ဆိုခြင်းလို့ပြောတယ်လောကီပုံသဏ္ဍာန်တွေနဲ့ထုံးဖွဲ့ထားတဲ့အရာတွေဘာမှမဟုတ်ဘူးအသက်နဲ့သဘောတဘာဝမှာထုံးဖွဲ့ခြင်းမရှိအသက်နဲ့သဘောတဘာဝမှာထုံးဖွဲ့ခြင်းမရှိရင်ဖျားအမြင်နဲ့ကြည့်ရင်အဲ့ဒါစစ်မှန်တဲ့အသင်းတော်မဟုတ်စစ်မှန်တဲ့အသင်းတော်မဟုတ်ရင်မိလင်နီကာလနိုင်ငံတော်ထင်ရှားခြင်းတဲမှာဘလို့မှပါစရာအကြောင်းမရှိဘူးညီကိုညီမတို့အဲ့ဒီအသက်နဲ့သဘောတဘာဝမှာပဲကျွန်တော်တို့ထုံးဖွဲ့နေရမယ်သင်နဲ့ကျွန်ုပ်ပါဝင်ပေါင်းဖက်မေတ္တာရဖွဲ့နေတဲ့အသင်းတော်သည်ဦးခေါင်းတော်ဖြစ်တဲ့ခရစ်တော်ရဲ့အသက်နဲ့သဘောတဘာဝမှာထုံးဖွဲ့နေသောအသင်းတော်ဖြစ်ဖို့အရေးကြီးတယ်ကျွန်တော်မကြကျွန်တော်ပြောတယ်အသင်းတော်လို့ပြောရင်အသင်းတော်မှာနှစ်တနေပဲရှိတယ်အဲ့ဒါတပတ်ခွန်ရလုံးအဲ့ဒါသခင်ဖျားနေဖြစ်တယ်အသင်းတော်မှာဗာနေပဲရှိတယ်သခင်ဖျားနေပဲရှိတယ်သင်လူမျိုးကိုဥဆောင်ခဲ့တဲ့လူတစ်ယောက်ကိုဂုံပြူတဲ့နေ့ဆိုတာအသင်းတော်မှာမရှိဘူးအဲ့ဒါမုတ်စိန်တပိုးလုံးကိုဖောင်းကျွသွားစေတဲ့တဆေးဖြစ်တယ်တဆေးကအများကြီးမလို့အနည်းငယ်ပဲလို့ပြောတယ်အဲ့ဒါအနည်းငယ်သောတဆေးကမုတ်စိန်တပိုးလုံးကိုဘာဖြစ်သွားစေတယ်လဲဆိုတော့ဖောင်းကျွသွားစေညီကောင်ညီမတို့စစ်မှန်ခြင်းရဲ့မုံညက်နဲ့တဆေးကိုကျွန်တော်တို့ပိုင်းခြားနားလည်ဖို့အရေးကြီးတယ်တခင်ဖျားရဲ့ထမြောက်ခြင်းဟာမုံညက်ဖြစ်ပါတယ်ဒါပေမဲ့ Easter ပွဲချင်းပါချင်းဟာတဆေးဖြစ်တယ်။သခင်ဖျားရဲ့မွေးဖွားခြင်းဟာမုံညက်ဖြစ်ပါတယ်။ဒါပေမဲ့ Christmas ပွဲနဲ့ပျော်ဝဲရှင်ပွဲလုပ်နေတာတွေကတဆေးဖြစ်တယ်။ဒါကိုပိုင်းခြားနားလည်ဖို့အရေးကြီးတယ်။အနည်းငယ်သောတဆေးပဲ။ကျွန်တော်တို့ထုံးဖွင့်ရမယ့်အရာအသက်နဲ့သဘောတဘာဝအသင်းတော်မှာနေ့တစ်နေ့ပဲရှိတယ်။ထပ်ပြောမယ်သခင်ဖျားနေ့။ဒါဆိုသခင်ဖျားနေ့ရတနင်္ဂနွေနေ့လားလို့ပြောရင်မဟုတ်ဘူး။နေ့တိုင်းဖြစ်တယ်။အဲ့ဒီအသက်နဲ့သဘောသဘာဝမှာအဲ့ဒီသဘောသဘာဝမှာကျွန်တော်ကပုတ်ပြက်နေတဲ့မြေကြီးကိုမလုပ်ပြရမလဲဆိုကုစားပေးတဲ့စားဖြစ်ရမယ်အပြုမှုမှာတော့ထွန်းလင်းနေသောအလင်းဖြစ်ရမယ်ဒါဆိုရင်အလင်းလို့ပြောရင်ဘာအလင်းလဲကောင်းကင်ဆိုင်ရာယူပါယုံကိုဆိုလိုခြင်းဖြစ်တဲ့ကျွန်တော်တို့အားလုံးမှာအလင်းတစ်ခုပဲရှိရမယ်ယူပါယုံတစ်ခုပဲကျွန်တော်တို့ညီကို၄ယောက်လို့ပြောရင်ယူပါယုံဘယ်နှခုမရှိအောင်ဆို၄ခုမရှိအောင်အားလုံးဟာဖျားစီမံကိန်းအဖို့ပဲဖြစ်ရမယ်ဒီဆောင်နေတာခန္ဓာတော်ဖြစ်တဲ့အသင်းတော်ဖြစ်တဲ့အဲ့ဒီအသင်းတော်ထဲမှာအင်္ဂါဝင်တွေကိုအတူတကွာကြီးထွားစေဖို့အတွက်ဦးခေါင်းတော်မှာတဆင့်အားဖြည့်ခံယူပြီးညီကိုညီမတို့ဒီကိုခန္ဓာတော်ထဲမှာဘာတွေရှိလဲဆိုတော့အစစ်အပိုင်းတွေရှိတယ်ပြောကြည့်အောင်အစစ်အပိုင်းအင်္ဂလိပ်လို every joy လို့သုံးတယ် joy အစစ်အပိုင်းတွေပြီးသူကအစိတ်အပိုင်းလည်းရှိတယ် every part ပြောကြည့်အောင်အစိတ်အပိုင်းအစစ်အပိုင်းနဲ့အစိတ်အပိုင်းအတိတ်ဘက်ကကိုခန္ဓာတော်ဆိုတဲ့အသင်းတော်မှာအားကြီးတဲ့အင်္ဂါတွေရှိလို့သိငယ်တဲ့အင်္ဂါတွေလည်းရှိတယ်ဝိညာဉ်ရမှာတန်ဆွမ်းတဲ့ joy တွေအစစ်ပိုင်းတွေရှိလို့ဝိညာဉ်ရမှာငယ်ရွယ်တဲ့အင်္ဂါဝင်တွေလည်းရှိတယ်အားလုံးဟာဘယ်ရပဲအားဖြစ်ရမလဲဦးခေါင်းတော်မှာတဆင့်ပြောကြည့်အောင်ဦးခေါင်းတော်မှာတဆင့်အဲ့ဒီဦးခေါင်းတော်မှာတဆင့်အားဖြစ်ခံယူပြီးရင်အစစ်ပိုင်းပဲပြောပြောအစစ်ပိုင်းပဲပြောပြောအားလုံးဟာဦးခေါင်းတော်ဖြစ်တဲ့ခရစ်တော်ရဲ့အသက်နဲ့အတူတကွကြီးထွားရမယ်အဲ့ဒါကျွန်တော်တို့ရဲ့တခုတည်းသောယူပါယုံဖြစ်တယ်အဲ့ဒီယူပါယုံအတွက်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့စားမယ်။ဘာလုပ်မလဲ?မွေးလျော်မယ်ပြောကြည့်အောင်မွေးလျော်မယ်။ကိုရောကိုတွေ့ကြုံခံစားကြမယ်။ကိုရောနဲ့အတူပါဝင်ဆက်ဆံကြမယ်။မေတ္တာဟန်ရတွေမှာအလေးထားကြမယ်။မနက်ပိုင်းလဲကိုရောကိုစားမယ်။နေ့ပိုင်းလဲကိုရောကိုစားမယ်။ညတိုင်းလဲကိုရောကိုစားမယ်။အင်္ဂါဝင်နေနဲ့မေတ္တာညထဲမှာမိသားစုစီဝေးခြင်းဟုံးပီတင်ကိုရောကိုစားမယ်ဇွန်မှာလည်းပဲကိုရောကိုစားမယ်မနက်မိုးလင်းလာတဲ့ကိုရောကိုဆက်ဆံဖို့ရန်အတွက်အဲ့ဒါအားလုံးကအသက်နဲ့သဘောတဘာဝမှာထုံးဖွဲ့နေတာအဲ့ဒီအသက်နဲ့သဘောတဘာဝမှာထုံးဖွဲ့နေရင်ကျွန်တော်ထဲမှာအဲ့ဒီအသက်ရဲ့သဘောတဘာဝကထင်ကိုထင်ရှားတဲ့ညီကိုညီမတို့နိုင်ငံတော်သားတွေဟာသဘောတဘာဝမှာဖရာရဲ့အသက်နဲ့ထုံးဖွဲ့ခြင်းရှိရင်အဲ့ဒီနိုင်ငံတော်သားတွေဟာလောကကိုလွှမ်းမိုးနိုင်တယ်လောကကိုတွန်းမိုးနိုင်တဲ့အခါကြတော့မှသူကဘာဖြစ်သွားဆိုမြေကြီးရဲ့စားဖြစ်သွားတယ်လောကရဲ့အလင်းဖြစ်သွားတယ်ဆိုလွှမ်းမိုးခြင်းကအရင်လားသဘောတဘာဝကအရင်လားအဲ့ဒီသဘောတဘာဝနဲ့အသက်မှာထုံးဖွဲ့ခြင်းရှိလာရင်ကျွန်တော်ကပုတ်ပြက်နေတဲ့မြေကြီးကိုကျွန်တော်ကကုစားပေးသောစားဖြစ်လာတယ်လို့အပြုအမူမှလည်းပဲထွန်းလင်းသောအလင်း
ဖြစ်လာနိုင်တယ်ဆိုတာဒီကနေ့ဖခင်ရဲ့အသက်နဲ့သဘောသဘာဝဆိုတဲ့ခေါင်းစဉ်လေးအဖြစ်အရောက်တိုင်းကိုနှုတ်ပတ်တော်အဖြစ်တည်ဆောက်ပေးပါတယ်လို့အာမင်